မင်္ဂလာပါရှင် Vocab channel လေးကနေကြိုဆိုပါရစေ Today I'm gonna fix your English. Okay. So တော့ဒီနေ့ကျွန်မက fix your English အစီအစဉ်လေးနဲ့မိတ်ဆက်ပေးချင်ပါတယ်ဒီအစီအစဉ်လေးမှာဆိုရင်တကယ်ချင်းတို့ကိုကျွန်မက sentence တစ်ခုဒါမှမဟုတ် sentences တွေကိုပေးထားမယ်အဲ့ဒီ sentences တွေမှာရှိတဲ့အမှားတွေဒါမှမဟုတ်ပို့ပြီးတော့ improved ပိုကောင်းအောင်ဘာလုပ်လို့ရမလဲဆိုတဲ့အချက်တွေကိုကျွန်မကပြောသွားမှာဖြစ်ပါတယ် Okay, let's fix your English. Okay, that's whyဒီမှာကျွန်မစာကြောင်းတစ်ကြောင်းရေးထားတယ်ဖတ်ကြည့်ရအောင် When I opened the window, I saw a rainbow. Okay, ဒီစာကြောင်းကတော့ grammatically ရဆိုရင် word တွေ tense တွေဘာမှမမှားပါဘူးဒါပေမဲ့ဖတ်ရတာကြီးကတစ်မျိုးဖြစ်နေတယ်ခက်နေတယ်ဆိုတော့ဘာလေးထည့်ရင်အဆင်ပြေမလဲကြည့်ရအောင် Okay, here, add a comma after the introductory clause. Okay, introductory clause လို့ခေါ်တဲ့မိတ်ဆက်စကားစုတွေရဲ့နောက်မှာဆိုရင် comma လေးထည့်ပေးရပါတယ်ဆိုတော့ထည့်ကြည့်လိုက်ရအောင် When I opened my window. Okay, ဒါလေးက introductory clause ဖြစ်ပါတယ်ဒါဆိုတော့ဒီနောက်မှာ comma လေးကိုထည့်ပေးရမယ်ဆိုတော့ကျွန်မပြောလိုက်တော့လွယ်လွယ်လေးintroductory clause ဆိုတာဘာလဲသိဖို့လိုပါတယ်ဒါဆိုရင် What is an introductory clause introductory clause ဆိုတာဘာဖြစ်မလဲ An introductory clause is a group of words that comes at the beginning of a sentence and adds extra information usually about time condition or reason Okay an introductory clause မိတ်ဆက်စကားစုဆိုတာက is a group of words စကားအစုဖြစ်ပါတယ်စကားလုံးလေးတွေရဲ့အစုအဝေးဖြစ်ပါတယ် that comes at the beginning of a sentence စာကြောင်းတစ်ကြောင်းရဲ့အရှေ့ဆုံးကနေလာလေးရှိပါတယ် and ပြီးတော့ adds extra information သတင်းချက်လက်အသစ်သို့မဟုတ်သတင်းချက်လက်ကိုထပ်ဖြည့်ပေးတဲ့အရာဖြစ်ပါတယ်အဲ့ဒီသတင်းချက်လက်ကဘာအကြောင်းနေဖြစ်မလဲဆိုရင် usually about time အချိန်နဲ့ပတ်သက်ပြီးတော့ထပ်ပြောတာဖြစ်မယ် condition အခြေအနေနဲ့ပတ်သက်ပြီးထပ်ပြီးတော့ဖြည့်ပြောတာဖြစ်မယ် or ဒါမှမဟုတ် reason အကြောင်းပြချက်တစ်ခုခုနဲ့ပတ်သက်ပြီးတော့မှထပ်ဖြည့်ပြောတဲ့စကားစုလေးကို introductory clause လို့ခေါ်တာဖြစ်ပါတယ် Okay, it is followed by a comma before the main part of the sentence. The introductory clause ဟာဆိုလို့ရှိရင် comma လေးခံပြီးတော့ရေးပေးရပါတယ်ဘယ်နေရာမှာလဲဆိုရင် before the main part of the sentence စာကြောင်းရဲ့အဓိကအစိတ်အပိုင်းမတိုင်ခင်မှာဒီ introductory clause လေးကိုရေးပြီးတော့ comma လေးကုတ်ပေးရပါတယ် Okay ဒါဆိုရင် the sentence ခုနစာကြောင်းပြန်သွားကြည့်ရအောင်When I opened my window, I saw a rainbow. Okay, ဒီတစ်ခါကျတော့ when I opened my windows ဆိုရဲဒီ comment နေရာလေးမှာကျွန်မ pause လုပ်လိုက်တယ်ခဏနားလိုက်တဲ့အခါမှာစာကြောင်းကဖတ်ရတာ easy ဖြစ်သွားတယ်ပေါ့နော်ဒါဆိုရင် when I opened my window က introductory clause ဖြစ်ပါတယ်ဆိုတော့သူက this tells when something happenedတခုခုကဘယ်အချိန်မှာဖြစ်သွားတယ်ဆိုတဲ့အချိန်ကိုထပ်ပြီးတော့ extra information လုပ်တဲ့ introductory clause ဖြစ်ပါတယ်ဆိုတော့ I saw a rainbow ကကြတော့ဒီစာကြောင်းရဲ့အဓိကmain part of the sentence ပါ Okay ငါကတက်တန်လေးတစ်ခုတွေးလိုက်တယ်ဘယ်အချိန်မှာတွေးရလဲဆိုရင် when I opened my window ငါပတင်းပေါက်ကိုဖွင့်လိုက်တဲ့အချိန်မှာတွေးရOkay နော်ဒါဆိုရင်ခုနကျွန်မပြောတဲ့ comma လေးကဒီစာကြောင်းရဲ့ the two parts ဖြစ်တဲ့ introductory clause အပိုင်းရဲ့ main part of the sentence ပိုင်းရဲ့ဒီအပိုင်းနှစ်ပိုင်းကို separate တိချခွဲပေးလိုက်တာဖြစ်ပါတယ်အဲ့ဒီခါမှာစာကြောင်းကဖတ်ရတာ easy ရဖြစ်သွားပါတယ် Okay ဒါဆိုရင် common words that begin introductory clauses မှာပါတယ်ဆက်စချင်းစကားလုံးလေးတွေပေါ့နော်အဲ့ဒါလေးတွေကဘာဖြစ်မလဲဆိုရင် when while after before if because although since etc ဆိုတော့ဒီလိုမျိုးအသုံးအနှုန်းလေးတွေအချိန်ကိုပြောမယ်reason ကိုပြောမယ်နောက်တစ်ခါ condition ကိုပြောမယ်ဒီလိုမျိုးစလုံးလေးတွေနဲ့စတဲ့
စကားစုလေးတွေက introductory clauses ဖြစ်ပါတယ် Okay ဒါဆိုရင် more examples example sentence အသစ်တွေကိုလေ့လာကြည့်ရအောင် If it rains tomorrow we will stay inside အကယ်၍မနက်ဖြန်သာမိုးရွာခဲ့မယ်ဆိုရင်ငါတို့အိမ်ထဲမှာပဲနေမယ်အိမ်မှာပဲနေမယ်So we will still inside ကဒီမှာ main part of the sentence ဖြစ်ပါတယ်ဒီစာကြောင်းရဲ့အဓိကစိတ်ပိုင်းအဲ့ဒါကိုမှထပ်ဖြည့်ပေးတဲ့ introductory clause ကတော့ if it rains tomorrow အကယ်၍မနက်ဖြန်သာမိုးရွာခဲ့မယ်ဆိုရင်ဆိုတော့ဒီကောင်က condition ကိုပြတဲ့ introductory clause ဖြစ်ပါတယ် Okay ဒါဆိုရင် sentence number 2 because she was tired she went to bed early Okay ဒီမှာလည်းပဲ she went to bed early က main part of the sentence ဖြစ်ပါတယ်စာကြောင်းရဲ့အဓိကစိတ်ပိုင်းသူအိပ်ရာတွေကိုစောစောဝင်သွားတယ်ဘာလို့ဝင်သွားတာလဲဆိုတော့ because she was tired သူမပင်ပန်းနေခဲ့လို့ဆိုတော့ဒီကောင်က extra information adds လုပ်ထားတာဖြစ်ပါတယ် introductory clause ဖြစ်ပါတယ်ဆိုတော့ဘာကိုပြတဲ့ introductory clause လဲဆိုရင် reason အကြောင်းပြချက်ကိုပြတဲ့ introductory clause ဖြစ်ပါတယ် Okay sentence number 3 After eating lunch he went back to work ဒီနေရာမှာလဲ he went back to work က main part of the sentence ဖြစ်ပါတယ်စာကြောင်းရဲ့အဓိကစိတ်ပိုင်းဒီစိတ်ပိုင်းကိုမှထပ်ပြီးတော့ဖြည့်ပြီးတော့ပြောတာက after eating lunch သူကအလုပ်ကိုပြန်သွားခဲ့တယ်ဘယ်ချိန်မှလဲဆိုရင် after eating lunch နေ့လယ်စာစားပြီးတဲ့အချိန်မှာဆိုတော့ဒီ after eating lunch က time ကိုပြတယ် time ကို add လုပ်တဲ့ introductory clause ဖြစ်ပါတယ်ရှင်Okay ဒါဆိုရင် why use a comma ဘာလို့ comma ကိုသုံးတာလဲကြည့်အောင်ကျွန်မပြောခဲ့သလိုပဲခုနစာကြောင်းလေးက comma မပါတဲ့ခါမှာဆိုလို့ရှိရင်ဖတ်ရတာနည်းနည်းeasy မဖြစ်ဘူးပေါ့နော် comma လေးထည့်လိုက်တဲ့အခါမှာ pause လေးဖြစ်သွားတယ်ဖတ်ရတာ easy လည်းဖြစ်သွားတယ်ဆိုတော့ဒီမှာ make the sentence easier to read စာကြောင်းကိုဖတ်ရလွယ်စေတယ် Okay ဒုတိယတစ်ချက်ကကြတော့စာကြောင်းရရှေ့နေတဲ့ခါမှာဘာသာပြန်လိုက်တာတော့အဓိပ္ပာယ်ပြန်လိုက်တာတော့ကောက်ချက်ချလိုက်တာတော့မှာနည်းနည်း confuse ဖြစ်သွားနိုင်တယ်ပေါ့နော်ရှုပ်ထွေးသွားနိုင်စေတယ်ဘာကိုပြောချင်တာလဲပေါ့နော်ဆိုတော့ to avoid confusion အဲ့လိုမျိုးရှုပ်ထွေးတာတွေဖြစ်သွားနိုင်တာကိုလည်းကာကွယ်ပေးပါတယ်တဲ့ Okay ဒါဆိုရင်တငယ်ချင်းတို့စီမှာလည်းကိုရေးချင်တဲ့ sentence လေးရှိနေတယ်ဒါပေမဲ့မှန်လားမမှန်လားကောင်းလားမကောင်းလားမသိဘူးဖြစ်နေရဆိုလို့ရှိရင် drop your comments below bye see you next time